ဒါဆိုရင်ဒီသင်းကိုကိုယ့်ဘာသာကိုလေ့ကျင့်လို့အစီအမံလို့ထင်ပါတယ်ကျွန်တော်ဒီမှာပေးနှစ်ခုတော့ခွဲလိုက်တာဗောနော်အလုပ်နည်းနည်းတော့ရှုပ်သွားမှာပေါ့ကျွန်တော်ရင်းဆုံးကြည့်လို့ရတဲ့အချိန်မှာဒီတိုင်းဆိုဒီသင်းလေ့ကျင့်အောင်ကျွန်တော်တက်တက်ကြည့်ပါမယ်အဲ့တော့ကျွန်တော်ကြည့်လို့ရပြီလို့ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာထားထားပေးပါမယ်ဘယ်လိုဒီရလဲဆိုတော့သိအောင်ဗောနော်ဒ